Vin Van Dyke, you ain't take my name, take the Vin Van Dyke. We ain't case got shooting on you. Got it, the Vin Van Dyke. ရှိသေးခမရဘေးဦးရှိသေးခမရကိုဘလာရေဘေးဦးရှိသေးဟိုတူတောင်းအောင်မဲတို့ဟုတ်ကဲ့ဒီအသက်ကြီးတဲ့ရှိသေးလို့မျက်နှာနာနင်းညို့တိုင်းမန်းတောင်ရေခိုးဆိုတဲ့စာလားဟာမရှိပါဗျအရင်တော့ကတော့ကျွန်တော်ကတပေါင်းလို့ဟုတ်ကဲ့ကဗျာလို့ကြားတိကြရတော့ကြားပါပြီမှန်ပါဒီလောကရဲ့ထဲတဲ့ဝင်ဝင်ဝင်ပါပဲဩော်ဒါဟာရှေးခွန်းတော်ကြီးတခုပါလားလို့သိကြရပါတယ်မှန်ပါဗျဒီလိုလားဗျဟုတ်ကဲ့
ပြန်လဲဆိုဘုရားတင့်တယ်ထင်လို့ဆိုပြမိတာပါတင့်မြန်လာကြောင်းပါဖေအသက်သေးတယ်ရှည်သေးလို့ညနာနာနင်းညောကတန်ရင်ဝဲမမတောင်ရိတ်ခိုးမကြားလာတော့အတော်ကြာခဲ့ပါပြီဖေခေါင်းလောင်းသန်းတချိုးချိုးနဲ့ဒီဘောစီးတန်းကလည်းဟိမ့်မိမ့်မိမ့်နဲ့ဝါဘေးရန်ကငိမ့်ဟိဘေးရန်တွေကငိမ့်ငိမ့်မိမ့်ငိမ့်ဟိကျေးဇူးရရေးလာတေးကဗျာများကိုရွေးကဖော်ကျူးဟုတ်လားဗျာကျွန်တော်တို့ရဲ့ဖတ်ပေါ်လာမယ့်နှစ်ပန်းအလှကိုဟုတ်ကဲ့ပျော်ရွှင်မှုနဲ့မင်္ဂလာပြုလိုက်တာကအဖေဦးရွှေလူလားခင်ဗျာဟုတ်ပါကိုပေါ်လာခင်ဗျာအဖေဆိုတော့လေခုနောက်ထဲကရွှေဘိုးစီစံကြီးဟိန်းဘေးရန်ကငိမ့်ဆိုတဲ့စာသားအရာဆိုရင်ဟုတ်ကဲ့အဲမန်ရနာဘုံလေးပြည်တော်ကြီးမှာရွှေဘိုးစီစံဟိနိုင်တဲ့အချိန်ပေါ့ဖေးရဲ့အဲ့ဒီအချိန်ကရွှေဘိုးစီကြီးမြည်ဟီးတဲ့အချိန်လို့ကောက်ချက်ချလို့ရတာပေါ့ဒါဆိုရင်တော့မင်းလုံးဝင်တရားကြီးထီးပြူဖွင့်လို့ဘုံမြင့်ဆန်နေတဲ့အချိန်မဲနော်ဖေးဘာကြောင့်ပြောနေတာတော့ဩဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာနန်းတွင်းဆက်ဖွေတစ်ဖွဲ့ရှိနေခဲ့ပြီဖေးရဲ့ဟေးမင်းလုံးမင်းလက်ထက်ကနန်းတွင်းဆက်သမင်ဖွေကြီးရှိနေတယ်ဟုတ်တယ်ဘာအကောကတတ်တဲ့တက်ကရနဲ့ပြောနေတာတော့ဩပြောနေတာတော့ဖေးရဲ့အဲ့ဒီအချိန်မှာအင်္ဂလိပ်အစိုးရကအုပ်ချုပ်လို့အစိုးရဖွဲ့ပြီးအုပ်ချုပ်နေတဲ့အချိန်ပေါ့အဲ့ဒီလိုအုပ်ချုပ်နေတဲ့အချိန်ပါဗျာအဲ့ဒီလိုအချိန်မှာပဲကျွန်တော်တို့အင်္ဂလိပ်အစိုးရရဲ့ဘယင်ကန်ချုပ် Ron Miro ဆိုတဲ့ဘယင်ကန်ချုပ်ကရန်ကုန်မြို့ရောက်ရှိလို့လာတယ်လေအေးလေသူပိုင်တဲ့နေမင်းလို့ဖြစ်နေတာကိုအဲအဲ့ဒီလိုရောက်ရှိလာတဲ့အချိန်မှာဂုံမြို့ဧကခံဖို့အတွက်ငန်းတွင်ဆက်ဖွဲ့ကြီးကိုဧကခံစီခြင်းရတယ်ပေါ့ဖေအေးအဲ့ဒီတော့မင်းလုံးမင်းထရားထံမှာအဲတန်တမာများစေလွတ်လို့မြစ်တာရက်ခံပန်းချခဲ့တာဟုတ်ဖေဒီတော့မင်းတို့မင်းတွေကဘယ်လိုစီစဉ်တော့ဩဘယ်လိုစီစဉ်ရမလဲဆိုတော့အဲ့လိုမြစ်တာရက်ခံပန်းချလာတဲ့အခါမှာမင်းတို့မင်းတရားကကျွန်တော်တို့ရဲ့နန်းတွင်ဆက်ဖွဲ့ကြီးကိုတန်ကင်းတမန်ကင်းအနေနဲ့ကျွန်တော်တို့ရန်ကုန်မြို့ကိုစေလွတ်ခဲ့ရတယ်ဖေအင်္ဂလိပ်အစိုးရကမှန်တယ်ဗျာမြစ်တာရက်ခံလို့မှန်ပါဘသူတွေပါသွားတယ်အဲ့လိုကျွန်တော်တို့စေလွတ်တဲ့အချိန်မှာမင်းသားအဖြစ်နဲ့ပါသွားတာကတော့ကျွန်တော်တို့အီနောင်မောင်မိုးအီနောင်မောင်မိုးဟုတ်ကဲ့ဟုတ်ပါပြီမင်းသမီးအဖြစ်နဲ့ရတော့
မရင်တော့လို့အမိတွင်နဲ့ရင်တော်မာလေးရင်တော်မာလေးဟုတ်ပါပြီဟုတ်ပါပြီချုပ်ပြန်ဆရာဖေးတို့လိုက်ပါသွားကြတာဟုတ်ထင်ကြရအမှတ်တရပေါ့ဗျာဟုတ်ပါဗျာဟုတ်ကဲ့အဲအဲ့ဒီလိုတန်ကင်းတမန်ကင်းကြောင်မဲ့ဟင်ကျွန်တော်တို့ရဲ့မင်းတို့မင်းတရားကြီးဟာဆိုပြင်း1869ခုနှစ်ဒီဇင်ဘာလ26ရက်နေ့မှာမူမတ်ပညာရှိများနဲ့တိုင်ပင်လို့ရွှေရကုံစေတီတော်မြတ်ကြီးကိုထီးတော်သစ်တင်လူနိုင်ခဲ့လေလေဖေတန်ခင်းတမန်ခင်းရဲ့အကျိုးပေါ်အဲ့ဒါကြောင့်ခမရတို့ကျွန်တော်တို့တက်ထားတဲ့သဘင်အမှုပညာဟာတန်ခင်းတမန်ခင်းနိုင်ငံ့အရေးမှာအင်မတန်အရေးပါခဲ့ပါလေဖေအင်မတန်ထိရောက်ခဲ့တာကိုအဲ့ဒါကျွန်တော်တို့ကလည်းတက်ထားတဲ့ကျွန်တော်ရဲ့သဘင်ပညာကိုဟုတ်ကဲ့အမြဲဂုဏ်ယူနေရမှာမဟုတ်ဘူးလားညီလေးဆိုမကျော်ရဲ့မှန်တာပေါ့ဗျာမှန်တယ်ဗျာချစ်ကြည်ရေးကိစ္စတန်ခင်းတမန်ခင်းနဲ့တနိုင်ငံနဲ့တနိုင်ငံရွှေလန်းငွေလန်းဖောက်ရမှာလေကျွန်တော်တို့ရဲ့ဒီအမှုပညာဟာမြင်လာပွင့်စေပြီးခရီးရောက်အောင်မြင်စေခဲ့ပါတယ်ဗျာအဲ့ဒါလည်းလှခဲ့တယ်ကျွန်တော်တို့အမှုပညာပါဗျာဟုတ်ကဲ့မှန်တယ်ဗျာကိုရွေဗျာကျွန်တော်တို့ပြူလူမျိုးတို့ဟာတဲ့အေဒီ၈၀၀စုမှာဟုတ်ကဲ့နော်တိတိကရာဆိုတဲ့ကျွန်တော်တို့ပြူနိုင်ငံတော်ကြီးကိုထူထောင်ခဲ့ပြီးရင်ကျေးမှုနဲ့အမှုပညာတွေကိုတည်ထွင်ပေါ်ဆောင်ခဲ့ကြပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့ဗျာတရုတ်နန်းကြောင်မင်းလက်ထက်ကိုလိုဖုံးမင်းရဲ့မြေတော်အီမိုရွန်းလက်ထက်ကျွန်တော်တို့ယူနန်ပြည်ကိုတရုတ်မင်းရဲ့ခေါ်ဆောင်မှုကြောင့်ပြူကာပွဲအဖွဲ့အစည်းတစ်ဖွဲ့ကရောက်ရှိခဲ့ကြောင်းပြူမှတ်တမ်းဗမာရာဇဝင်တရုတ်ရာဇဝင်မှတ်တမ်းတွေမှာလည်းကျွန်တော်တို့တွေ့ရှိခဲ့ရပါတယ်ကိုဘူးသီးရေဒါတွေကလေးလာမှာတမန်ခင်တန်ခင်ကိစ္စကအီရီရှေ့ရတိလောက်ခဲကဒီလိုအခုလူဆက်ဆံရှိခဲ့တာကိုမှန်တယ်ဗျာဟုတ်ကဲ့ဗျာဟုတ်ကဲ့ဗျာမိတ်ပါအောင်ဗျာမှန်တယ်ဗျာကျွန်တော်တို့ဘီကျွန်တော်တို့ဘီရင်တွေနဲ့ဒီတရုတ်နိုင်ငံမင်းမင်းရအဲ့ဒီအချိန်မှတည်းကကျွန်တော်တို့အမှုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရင်းနှီးခဲ့ကြတယ်ဗျာဟုတ်ကဲ့အေဒီ801မှာကျွန်တော်တို့တရုတ်ဘရင်တန်မင်းရှင်မှာပြူကာချင်းအဖွဲ့ရောက်ခဲ့ပူကြောင်းအေဒီ801ကနေပြီးတော့802မှာပြူမင်းရဲ့သားတော်သူ့နန္ဒနာဟာအမှုပညာရှင်35ဦးနဲ့အတူဒုတိယ22မျိုးနဲ့ကျွန်တော်တို့တရုတ်နိုင်ငံတို့လူပညာနီနောဖလင်ရဲ့အတွက်ဆေလွတ်ခဲ့ဘူးကြောင့်မှတ်တမ်းအများကြီးတိခဲ့ရတယ်ဗျာ။ကောင်းလိုက်တာဗျာ။တန်ဖို့ရှိပါ။ဟုတ်ကဲ့ဗျာ။ဟုတ်ကဲ့ဗျာ။နေစရာရှက်ရကျင်းထွက်အရာဟုတ်ကဲ့ကာချင်းဆိုတဲ့ကာနီ64မျိုးခွဲထွက်လာပါတယ်ခင်ဗျာ။ကောင်းလိုက်ပါ။နေစရာရှက်ရကျင်းအရာကာမျိုးက64မျိုးလေလား။ဟုတ်ကဲ့ဗျာ။အဲ့ဒါကိုကျွန်တော်တို့ကမူရ64ပါလို့လည်းခေါ်ပါတယ်ခင်ဗျာ။ဟုတ်ကဲ့။လက်တစ်ဖက်ထဲနဲ့မူရဟပြကဟန်က24မျိုးလက်တစ်ဖက်ထဲနဲ့ကရဟန်က24မျိုးလက်တစ်ဖက်ပေါင်းမူရပြကဟန်က73မျိုး73မျိုးဖြည့်စွက်အဓိပ္ပာယ်ပေါ်စီတော့ကဟန်ကတော့28မျိုးဟုတ်လိုက်တော့စုစုပေါင်း64မျိုးပါရှိတာကိုအဲ့ဒါမူတရာ64ပါကိုပေါင်းလိုက်တာဖြင့်ပါရှိချောင်းကိုကျွန်တော်ဘိုးတော်ဖရာလက်ထက်ဟုတ်ကဲ့ဂူကြီးဆရာတော်ဖရာရှင်နှိမ့်ဆရေးသားတော်ဇင်းမဲ့ပနာတကျမ်းတွေကသူဘမိတ်တဲ့ဝိထု၌၎င်းဟုတ်ကဲ့သမာပိုက်ပြု၌၎င်းပေါ်ပြထားတာကိုအခိုင်အမာတွေ့ရှိရပါတယ်ခင်ဗျာတိတိကြကြပဲကိုကောင်းလိုက်ကောင်းလိုက်တာခင်ဗျာဖေဦးရှင်သေးဗျာဘောဘလာကြီးညီလေးပီကြီးကိုကြီးဆုံးမကျော်ဘူးသီးကိုကြီးအမှုပညာအင်းရတော့ရမ်းကောင်းနေပြီမှန်ပါပြီဖေစစ်တွင်းကြပဲခင်ဗျာဟုတ်ကဲ့တိတိပပတိတိကြကြတာဟောထပ်ပေါ်လာမယ့်သဖင့်ပန်တိုက်အစီအစဉ်ကဟုတ်ကဲ့ဖိတ်မင်းသားလေးဖိတ်မြို့ကမင်းသားကျော်လေးဟုတ်ကဲ့နော်ချမ်းညီညီတဲ့အော်ချမ်းညီလေးကျွန်တော်တို့တော့တလောက်ကောင်းနေပြီဟုတ်ကဲ့ချမ်းညီညီဘယ်လောက်ကောင်းမလဲအမှုပညာဆိုတော့လက်စင်ခံအမွေမှန်ပါပါသဖင့်ပန်တိုက်ဆိုတာကမျိုးဆက်တစ်တွေကိုဖော်ထုတ်ပေးတာကောင်းလိုက်ကြပါဗျာဟောပါပေါ့ကျွန်တော်တို့တိုင်းနဲ့ပြည်နယ်အသီးသီးကမင်းသားကျော်လေးဟုတ်ကဲ့ဟုတ်ကဲ့တိုင်းသားမင်းသားလေးတိုင်းသားမင်းသားမောင်စုံပါတယ်ဟုတ်တယ်သဖင့်ပန်တိုက်ပြီးသွားတော့ဟောตะเบี้ยกะละกาพ่นตาอู้มาลาอู้เมมาไอ้ฉันเนี่ยตะแกอจี้เจมิ้นเม็ดแต่หาโลอ่ะคันหน้าแต่อสีสีนี่ลาอู้มาลาอู้เมกะละกาพ่นอู้มาละกะละกาพ่นอู้มาเอ๋ง้าเอียนอ่ะง้าสักกะกะละกาတော့မพ่นနိုင်တော့ဘာဖြစ်လို့လဲง้าปองท้าล่ะဟဲ့အဲ့ဒါကျွန်တော်ရွေးပြမယ်အတိုးတန်ကျွန်တော်မင်းဟာမင်းတော့กระดานမြာမတော့နိုင်မင်းอ่ะง้าရွေးပြဦးမယ်ဒီကောင်นี่ยะလေးထောင်တန်းတဲ့စကားကိုအာမခံမရဘူးအကြီးပဲလေဒီပဲပေါ့လေလို့ပါဟုတ်ပါဟုတ်ပါနော်အပင်းကလကဖွင့်ကလည်းလောက်အောင်ပါလောက်မယ်ချန်နယ်ကေကိုကြည့်ရှုတဲ့အပိတ်သားများမပြင်းမကြီးရနဲ့ဖတ်ပေါ်လာမယ်ဘိတ်မျိုးကမင်းသားကျော်လေးချန်ကျင်ကြီးကိုချန်ကျင်ကြီးမင်္ဂလာရှိပြီဗျာချန်ကျင်ကြီးလေးမင်္ဂလာရှိတဲ့ညာဆက်ချိန်ကပါခမဟုတ်ပါညာဆက်ချိန်မှာဆိုတာမောင်တကာခွင့်ရောင်တကာလေးအေးကြီးများတေးဂီတဆိုတော့တွဲဆောင်ကြီးတော့ချန်ကျင်ကြီးရဲ့လင်းရောင်ကြီးဆိုတော့အတလေးဖိတ်ဖွင့်ပေးပါအောင်ဗျာညှော်လင်းနေကြပြီဗျာညှော်လင်းကြပြီဆရာကောင်းကြတော့ဘသူများပါလိမ့်ဗျာဩဆရာကလည်းဆရာကောင်းဗျာဟုတ်ပါဗျာဟုတ်ပါဗျာဟုတ်ကဲ့ဩကျွန်တော်တို့ရဲ့အင်မတန်လေးစားပါတော့ဟုတ်လားဗျာဟုတ်ကဲ့အဖေဆရာဦးချမ်းသာရဲ့
ตาได้เปะมาๆนี่ในโลกมาตะไม้ใดมัดใดตะคู่ทุดองกันได้ครับเว้ยดีโลแล้วเปียมิวสิกกองโกเปียเฟอูชันดาเยฮล่ะตวนเตนซ้อมมาหมู่ออกมาจี้ถั่วละได้ตาเลยบาเว้ยไอ้တော့อธุเดเลยပြောเสียไม่รู้หรอกไม่รู้หรอกครับฮล่ะเปียไอ้တော့ชั้นญีญีเลมีบาปิสุเนี่ยยิงกวนเจ้าก็ไม่รู้ขู่น้ํามั้ยซะไม่ติดอ่ะดิโอพี่ญีญีมีล่ะญีญีมาด้วยญีมีบ่ด้วยญีมีถ้าซออเปียวดินอกซออลุชีดันติญญาบาซอมาครับชั้นญีญีเลอะทินเกยตินเป็ดหมองไกนี่จ้ะอย่าเอาล่ะเปียจริงๆจริงๆเปียดิพี่Zaminali kare, shuminali kare nya. Napadwali kame, chachonira kare, pyodhya sabwe nya. Shuminali kare, zaminali kame, shuminali kame nya. Napadwali kame, chachonira kare, pyodhya sabwe nya. Pyodhyame.Ya jame su ti tan dwe nyu nyu cha we chen li twe mai tu ya lo me ti ga win win pa chen si a bon du we an ka chen yi li ga pu shui la chen ya yong so a na千里高的七十亚许不一样Kame, zaminali kare, shuminali kame ya. Anapanwali kame, chichanliru kare, yodhya sabwe ya. Shuminali kame, zaminali kare, shuminali kare ya. Anapanwali kame, chichanliru kare, yodhya sabwe ya.Yo jame, ka jame, su ti tan dwe nyu nyu cha, we chen li twe mai chou nya, lo me ti ga we we pa. Chen si bang du we an ka, chen chen li ga pu shui la.Yong so alone, Chen Yi Kare, Chisa Ya Shui Pui Nya.
we don't yaga ba ta ya ni take it so easy mudra ba no yo ni cha la yo sa no lele nya chan li ka re pwe ro nya shui pwe la ru a pi cha shui la ko nya ne nya chite le ro chilu mo wa shang zo nya yo zo a la chan yin yi ka re chi si ya shui pwe nya ဖြူသွေးဟုတ်လားရေအော်ဒါကတော့ကျွန်တော်တို့ရဲ့ဟာလာဗျာတင်ဆရာမြင်ဆရာကြားဆရာဖြစ်ပါတော့အဖေဦးချမ်းသာရဲ့တားတဲ့ဘက်ဟုတ်ကဲ့ဖိတ်ကမင်းသားလေးပါဗျာဟုတ်ပါဗျာသူကဖိတ်ကမင်းသားပါချမ်းကြီးကြီးကျွန်တော်ကနောက်ဆုံးကလူရှင်တော်ပါဟုတ်ကဲ့အိုးအားကျန်တဲ့ဟိုးဝိတ္တိုရီအငူသွားနေပါလားဟုတ်လားဗျာဟုတ်လားရေဘိမင်းသားလေးပါဗျာဗိမင်းမဟာဆင်းလာကိုတင်မနာပြုဖြောပြမ
လူငယ်မင်းသားလို့မပြောအောင်လားဗျဟုတ်ကဲ့တွတ်တွတ်လဲလဲဖြက်ဖြက်လဲလဲကလေးဒီလိုလားအသက်ဒါငယ်တာဗျဟုတ်ကဲ့မကြည့်သေးဘူးပညာဆုံးပြီမသားလို့တော့ဩလူကြီးတမ်းမဲ့နဲ့အဲ့လိုရှိမလို့လူဒီလိုပညာရှိမျိုးကနှုတ်ထွက်စကားသွေးမှာကြားခဲ့တယ်မကြည့်သေးဘူးပြောတာဘာမှမပြောတဲ့ကိုလာရေဖေးအကလာတင်ပြလို့မြင်ကြပါပြီမမဖေးသင်ကြရလဲဖြစ်ပါပြီဗျဟုတ်ကဲ့ခင်ဗျနှလုံးသားကအပြုံးစကားသာကြံပါသေးဟုတ်ကဲ့ကိုင်းတို့ပညာခီးချင်းရှေ့ဘလို့နှမ်းမယ်ဆိုတာမျော်လင့်ကြပါဆိုလားဗျလန်ခင်ပေးကြပါသို့ဖေးမဟုတ်ပါဘူးငါမသူကရိုက်မေးနေလူမမှဆိုးလို့ဒီမြောက်ခွနဲ့မြမပြီအာရင်မြမပြီအထင်ကရာတနေနာရီတိုင်းမှာမြိတ်လို့သားလေချမ်းကြီးပါခမညာတနင်္လာရီတိုင်းဩဆုံးဖျားကမင်းသားကလေးပါတဲ့ဩအယက်ထန်အနံ့နေတာဗျဟုတ်ပါဟုတ်ပါလျှံတဲ့ဝီဖျားဟာရေမန်းစင်ကုံရောင်ကန်းစင်ကုံမြောက်စင်တော်ကောက်မင်းသားကျွန်တော်ပါကောက်ခဲ့တယ်မင်းသားလေးချမ်းကြီးကိုရီအားကြီးအားလေးအာရဝန္ဒာအားကြီးကျွန်တော်တို့ရဲ့အဖေဆရာရဲ့နော်ဟုတ်ကဲ့ဆရာတဆူဖြစ်တယ်ဘိုးဘိုးအလင်္ကာဘိုးဘိုးအလင်္ကာအဖေရှူဥရွှေမန်းကိုဆိုတာပေါ့အလင်္ကာမျိုးဆက်လေးဗျကာနဝတီကဥဒ္ဓမာတီခမယာဝါထမမဟုတ်ဗျာဒါတော့ချီဥတင်တာဇာတိမြေကိုလည်းဖို့ထုတ်ပေးရသေးဗျာမမမမြန်တို့ဝေရာကိုဟုတ်ကဲ့ဗျာကျွန်တော်ဆိုလည်းတနေ့တိုင်းတိုင်းမှာ32နှစ်လောက်ကြာခဲ့တာဗျာဩအကျွေးတယ်လေအများကြီးဆိုအဲ့တော့၄သိန်းနေဘသူကရိုက်စစ်နေလို့လေဟိုဘက်မှာကျတော့ခေါ်ပြောလေးတွေကတမျိုးဆိုတော့ရေးမြေလိုက်ဝဲတာကိုအပြစ်တင်မှာဆိုလို့မင်းသားတွေကပြောတာဝဲတာဝဲတာချစ်စရာကောင်းတယ်လေဟိုမှာကျတော့7သိန်းနေတာကိုနန်းနေတယ်နော်ဟုတ်တယ်လားနန်းနန်းဩယောက်ျားလေးတယောက်နဲ့မိန်းကလေးတယောက်နဲ့7သိန်းစီးတာဗောယောက်ျားလေးကညောင်းလာတာဖြစ်မှာပေါ့ကွာဟုတ်ကဲ့ဟုတ်ကဲ့ငါပန်းစားလိုက်ကွာနင်းနန်းလဲအော်မိန်းကလေးလည်းငါနန်းလို့လည်းနင်းနန်းလဲအော်နန်းလဲနင်းနန်းလဲငါနန်းလဲသူနန်းလဲနဲ့ကြာကလာကြီးဝင်နန်းတော့ပါလေဟုတ်တယ်အဲအဲ့မှာအဲ့အချိန်မှာကလာကြီးကတော့ကျွန်တော်ပါပဲသူကဘိတ်သားလေးဆိုတော့ဘိတ်ပြုတ်လဲကုံဆောင်သွားတယ်ဒါပါဒါပါဆိုင်းစရာရှိတယ်မောင်ဆယ်ဝင်းပရိကုံဟုတ်ပရိဟုတ်လေပရိကုံ
ပရိကုံးဆိုပရိကုံးဆိုတဲ့သူရဲ့ဌာနေပေါ့ဌာနေလေဟိုအဲ့လိုလားလေတွင်းသားစောချစ်ဟောလေတွင်းပါလေတွင်းဆိုတဲ့ရွာလေးကိုအမိပြုပြီးစောချစ်ဖော်ကျူးတာဖော်ကျူးတာသားလေးဟုတ်ကဲ့เนาะချမ်းညီကြီးဟုတ်ပါဗျာကျွန်တော်လည်းကို့မျိုးကိုဂုဏ်ပြုမယ်အဲ့ပြောပါဘောချက်ကြီးဟမ်ဘောချက်ကြီးအဲ့နဲ့အချိန်မှဒါအမှတ်တမ်းတင်လိုက်တာညီလေးရဲ့အဲ့လိုဟောလို့ဖြစ်တယ်ဆိုတာမင်းအဲ့ဒါနှစ်ပတ်ပိုတောက်တာကဲတာရေလေးရွှေသေးရေရရေရရေသားလေးရေချမ်းကြီးကြီးလေးဟုတ်ကဲ့လေးလေးအခုလိုမျိုးတပည့်ပါလိုက်ကြီးမှာဟုတ်ကဲ့တခန်းတနာနဲ့ဝင်ရောက်ပြောပြေခွေပေးတဲ့နော်ရွှေရှင်မန္တာကိုကြီးဖိုးချစ်ကိုလေအထူးပြင်ကျေးဇူးတင်ကြပါကျေးဇူးတင်ပါတယ်ကိုဆရာကိုလည်းကျေးဇူးတင်အောင်မန္တာလေးမမကျွန်တော်ရဲ့အဖေကကျွန်တော်ဟောဒီစင်မြင့်ပေါ်ရောက်အောင်လက်တွဲပြီးခေါ်ခဲ့တယ်လို့ဟုတ်ကဲ့အခုဒုတိယခြေလှမ်းအနေနဲ့ခွေရေးရခဲ့ပါပြီကိုရီဟုတ်ပါဗျာတောင်းလို့လေးလေးရွှေသေးရေညစူးစမ်းမယ်ဗျာစူးစမ်းရမှာပေါ့ပါရစူးစမ်းရမှာပေါ့ဒီကကိုပေါ်လာသားလေးကျွန်တော်ညီကိုရိအိမ်လိုက်အားလိုက်စူးစမ်းမယ်ကို။အိုးအလုံးနဲ့ပတ်သက်လို့တော့ပေါ်လာအောင်မပြောနဲ့။ပြောနဲ့နင်းလားငါလားအတူစူးစမ်းပန်းစား။အေးဟာပေါ်လာရင်ရှင်းယူနေတာအလုံးလုံးမလို့အလုံးနဲ့ပတ်သက်လို့ကတော့ဥပ္ပလတော်သားမပြောနဲ့အလုံးလုံးမလို့ဆရာဥပ္ပေဝါအိုက်တန်ဘူးစားတဲ့ဝင်ဝင်သွားလို့ခဏခဏစူနေရတာစာဝင်ချက်နေတာဟာကလေးအားငယ်သွားပါဦးမယ်ကွာ။ဒါဂျိုးသားဟုတ်ကဲ့နောက်ကလူတွေကိုစိတ်ချဟုတ်ကဲ့ဒီဖွဲ့ကလူတွေကအားလုံးဟိုတို့ပဲခန္ဓာရကသစ်ကလေးဥပ္ပစေးကိုပောက်ထားကြတဲ့သူတွေသူများတို့ဗျာမှန်မဟုတ်ကျွန်တော်ပြောမယ်ကိုချွေသေးအကြီးတွေတအားမပြောနဲ့ဟာကလေးကောင်မှာအဲ့ဒါကြောင့်ပြောတာပေါ့သစ်ခန္ဓာရသစ်ကလေးဥပ္ပစေးသိတယ်မလားသိတယ်ပေါ့အဲ့ဒီသစ်ကလေးဥပ္ပကဘာမှမတော့ဘာမှမစားပဲ10ရက်လောက်အလုံးလုံးနိုင်တယ်လေဟုတ်ကဲ့အဲ့ဒီသစ်ကလေးဥပ္ပဘာမှမတော့ပဲ10ရက်လောက်အလုံးလုံးနိုင်တဲ့သစ်ကလေးဥပ္ပကထွက်တဲ့သွေးကိုဈေးဖော်ပြီးတို့တွေပောက်ထားတာတပွဲလုံးတော့ထားတယ်လားဟုတ်တယ်ဒါကြောင့်မလို့ကြိုးစားမှာအေးဟိုကတင်ကလေးအုတ်ကမပေါက်ဖဲနဲ့ဆယ်ရဲလောက်လုံနိုင်နေလုံနိုင်နေတို့တွေကလေဟုတ်ကဲ့အလုံးမလုံဖဲဆယ်ရဲလောက်တောင်းနိုင်နေဒါကြည့်တော့ဟိုရှေ့ချဖမင်းမှာလွတ်စီရမယ်နော်အဖေခင်ဗျာမူးနေပြီဟုတ်ကဲ့ဒီကကိုချစ်ကြီးညီလေးဟုတ်ကဲ့ကျွန်တော်တို့မျိုးစစ်တဲ့တွေကိုနော်လက်ဆွဲခေါ်ပေးခဲ့မလေးညီလေးအဲ့ပြောစရာမလေးဘူးတို့ကမင်းသားတယောက်နာမည်ကြီးပြီဆိုတော့နောက်ကအဖွဲသားဟုတ်ကဲ့ပါပဲတရားလောက်ထပင်းစားလို့ရတယ်ဟုတ်ကဲ့အခုရိုက်တဲ့ဒီတပင်းပန်တဲ့ထဲမှာဟုတ်တယ်ညီလေးအကောင်းဆုံးပဲဟုတ်ကဲ့ကိုအရှိမှာအဲ့လိုပဲပြောခဲ့တာမဟုတ်လားလောက်လာပြီညီလေးချမ်းညီညီမင်းကလေမင်းသားတိုင်းကိုမင်းကဖင်လန်ဖားနေတာဖော်လန်ဖားတာဖော်လန်ဖားမင်းသားကောင်းသားပြီဆိုမှတော့နောက်ကအဖွဲသားတွေထပင်းစားပြီလေဟုတ်ကဲ့ကိုဖိသားလေးညီလေးရဲ့ဖိသားဒါပေမဲ့တကယ်ကျွမ်းတာကတင်းတင်းလာကြီးတိုင်းတော့ခုနစကားပြောတာဖေးရတော့နော်ကြောက်ပါတရားကိုဘယ်လိုခေါ်လဲဟာဟုတ်တရားတရားတရားကိုခေါ်ကြီးကိုကလီကြည့်ကလေးကလေးကလေးမိုးပြန်ပူပါဦးဟုတ်မင်းဒီခုံကဆင်းမလားငါဆင်းမလားပြောခေါ်ရရှိသေးတယ်ဖြတ်လို့ရသေးတယ်အဖေကလည်းဖိတ်သားဆိုတော့တောက်မိတ်ဆက်ဖိတ်တာဟုတ်ကဲ့လေတင်းတင်းလာကြီးသားပဲဟုတ်ကဲ့ဘေးလို့ပြောလို့ရတယ်ကျွန်တော်မသိလို့မေးတာပါကျွန်တော်မသိလို့မေးတာပါမသိရင်မင်းမဆင်ရချီးတယ်ချက်ကြီးကိုအဖေစိတ်ဆိုးစရာအကြောင်းတခုမှမရှိမဆိုးပါမဆိုးပါဒီကမပေးလိုက်ရတယ်တနင်္လာရီမှာဒီဗာလဲခုနကြီးမိုးပြန်မိုးပြန်ဘူပေါင်းကအခေါ်မရှိတာလားမိုးပြန်ဘူပေါင်းပဲခေါ်တယ်။ဟောဒါပဲလား။သူကသူဘူးသူတမရှိလို့မေးတာမိုးပြန်ဘူပေါင်းမိုးပြန်ဘူပေါင်းပဲခေါ်တယ်။မိုးပြန်ဘူပေါင်းဟုတ်တယ်လားဒီလိုခေါ်တာလေ။ဟုတ်တယ်ဒါပဲခေါ်။ရှင်သေးရသူကတင်းလာရီ။တကယ်အဲ့ဒီမှာနေ့တွေကြာကြီးကြာခဲ့တာ။တော့တက်နဲ့နှစ်နှစ်ဟာဒါဆိုရင်အဲ့ဒီကိုတားလေးတို့မိကစကားကြီးအများကြီးတက်မှာပေါ့။တက်တာပဲ။ဘိတ်လိုပဲစကားတက်တာပေါ့ဟာ။အဲအဲ့ဒီဘိတ်မှာလေသူစပင်းဘလို့ခေါ်လဲ။စားပန်။စားပန်။စားပန်စားပန်ညက်တာကြတော့ကိုက်အဲ့ဒါကြတော့ဟိုသမီးညက်တာကြတော့စပါးကိုက်မလီမလီရှာရီဟာအဲ့ဒါဥရွှေသွေးကိုက်နေကြမလီရှာသမီးညက်တာဟုတ်သမီးတော်ရတော်ပြီအဲ့ဒါဆိုရင်တနေလုံးအဆင်မပြေဘူးဗျာအာဘာဖြစ်လို့တော့ဒါစပါးကိုကိုက်စပါးကိုက်စပါးကိုက်သမီးကိုက်ရမလို့သမီးညက်စရာပဲလို့တာအဲ့လိုပြောတာအဲ့ဒါအလွဲတာကဲကိုဘူဒီတာလေးကျိုးစားမယ်ဗျာကဲဒီဖက်ကိုပဲကြည့်ညီလေးအနိုင်အနိုင်တဲ့ချိန်လေးရှိတယ်လုံးလာဆက်ရအောင်ကျိုးစားမယ်ဒီဖက်ကကိုစုံစုံမချိုစုံမချိုအော်ဘိတ်သားလေးဆိုမပြီဘူးဟုတ်ဘူးစကားမပြီတာမဟုတ်ဘူးသူကနာမည်ပြောင်းနေတာလေအင်းကသူကမြောက်ကြီးမြောက်ကြီးအခုကျမှစုံမချိုစုံမချိုဖြစ်သွားတာဟိုအရင်ကလည်းစုံမချိုပဲဟိုစားတော်တော့မှကိုကြီးတက်မဲ့ကလေစုံမချိုမချိုစုံမချိုအဲ့တော့ကိုကြီးညီလေးညီလေးညီလေးကြိုးစားမယ်လုံးလာမယ်ချင်းစီရေလုံးလာဝီရေဆက်ရမယ်ဟုတ်ကဲ့ဗျာဒီကကျတော့မင်းသားမှနေကြီးမမောဗျာမင်းသားတူထွက်လာပြီဆိုရင်နေကြီးကောက်ကပ်ပြရတယ်မမောဗျာနော်ရှေးထုံးကိုလည်းမပေးရပါဘူးအပေးရပါဘူးစေးထုံးကိုလည်းမလွှဲရပါဘူးဟုတ်ကဲ့ဗျာကဲဒါကြောင့်မလို့ကျွန်တော်ရဲ့နေကြီးလေးကိုရေးဆက်တီကုံပေးထားတယ်တေးဆရာဆွဲဝင်နေရင်ဟုတ်ကဲ့နော်ကျွန်တော်ဘဝအကြောင်းလေးကိုရေးဆက်ထားတယ်နေကြီးတို့ချမ်းကြီးကတီလိုလေးစုပြလိုက်ချင်းကြည့်မယ်ဗျာဘယ်လိုပြန်လဲပါရေးဟုတ်ကဲ့တီလိုလာပြီဗျာဝိုင်းတော်ပါနေနဲ့လားဟေးဟုတ်ပါဟုတ်ပါ
akapinya oh wadana pisa la sudi danwe chani yae moni hapi kakau laiche sudi danwe chani yae moni hapi kakau laiche shudu yuara seka tamaya anu chagabe ngeze krega tabi puli rikuwe ยอจาบาดาอนุปัญญาสวนโอ้เฮ้ใช่ใช่ยินนี่สุบาล่ะลูกเฮ้ใช่ Suka pinya, oh wadana pisa. Sudi danui cani yae, moni hapi kaku laiche. Sudi danui cani yae, moni hapi kaku laiche. Judu yuara seka tamaya onu cawe. Ngeze ngerega, tapi bulirui kue. Hoba. Chenyi nigra basi. ยาวจ้าบาราอนุปัญญาสังโฆเอ้เฮ้ตะเปญปัญญาอมีเลยเลยละลงลุราเทเฮ้ตะเปญปัญญาอมีเลยเลยละลงลุราเทตะเกตินิเทนละลงเลยปีศาเนตะเรอะเยกันกาเวตะเกตินิเทนละลงเลยปีศาเนตะเรอะเยกันกาเวสวยลงละวิยาชีมาตะเปญอ้อมแม้สิญญะไหนมาเว กบะเลมาก้องติจิตะเปญมิวสิทธิ์ไทตะเปกงไทซิอะเลลุเยลาบิบยาตะเปญมิวสิทธิ์ไทตะเปกงไทซิจิเนลาดาซาอีเจงกงก้องซะไนเฮ้ยเมนดาเปชั้นญีญีบะบยาชั้นญีญีอธิกาทากะบะเมียวอมิปันเนียเจ้ามากวิเสียอสูสูตะเก เป็นนิสสะปองเนจ้าสยาฤกองเอเซฟเซบยาอูไคเตชวยสยามยาเนชวยเลกาจูฤเตชวยสุญะเนตะเปอองแนอองแมงโกเซซวยเวไนสยาอลิงาติโกเทชันญีญีกะรอมัง ลาบิยาเฮ้ยเอาล่ะลาบิยากองคาเชเลดุติญินเสร็จมาเป็ดเสียอีชิชันเลลูกก็รออยุโลเอาล่ะอยุโลมาลูโลลูโลมาอยุโลลูโลมาลูโลยินตันมาคันญาบิวล่ะบิยายินตันคันบาบิยา ก้องเลยอ่ะกาตัวได้กาดิสู่ตัวได้จีนเลยดิเฮาจีนสู่เอาลูกขันซ่าอ่ะเฮาดิงาเลยตอเลยอ่ะงาเลยสู่อ่ะจีนเลยได้ก้องเลยเอ้าเลยงาเลยจีนนี่ยังขันซ่าจีนอ่ะยังสู่จีนอ่ะงาจีนบ่สู่จีนเลยกูทําไมอักแค่กูชื่อตะไงจีนอ่ะโหตะจีนอ่ะน่ำมาตัวฮาร์โมนีบาร์เลยกัวโอ้น่ำมาแบ็คกราวด์แบ็คกราวด์เอ้ยตันนี่ดิเฮาดิเออเมียอ่ะอภัยได้มาอยู่เดียวสู่တော့เนเร แม่ก็จะเรียกว่าแต่ยังจะไม่ก็คุณยิ้มเฮ้ยล่ะอาชีพมาเช็ดบุษุเมแม่น้องก็เลยแฮมมอนีไลท์แม่ก็เลยเอาสแกนสแกนโอเค
Hello, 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 hello,怕不掉了哇，灭了哇！别挖鼻，别乱讲说。麦地大哥出来给你灯笼面老转转。哦，转。啊，转。啊，转。我给压力。别挖鼻，别挖鼻压力。后边。哦，啥里边说没？压力。地大没得比那个。转转转。路近这么么多。转转转。亚麻没哪里呢。转转转。身边这边为嘛？转转转。麦地大哥出来给你灯笼面老转转。转。ชิชงตบาชะตะตะกิริชะชะชะเฮาบ่เลยชะงอดองเลยล่ะบ่รู้ตะตะกิริสุปะตูเลอ๋องาอ๋ออะไรมาซาดาบ่าวะตะตะกิริสุปะรูเลยะเลยอะชิชงตบาตะตะกิริสุเลตะตะกิริสุเลตะตะกิริบ่รู้เลยตะตะกิริสุเล ตะตะกิรีตะตะกิรีบาซุปะตูเลคาวเนตะตะกิรีตะตะกิรีบาซุปะตูเลเมเมเลโดยเนเนกะยังกะเลอ๋อปิ้นหนองปิ้นเนเดอ๋อปุรุเนเนเนปิ้นหนองปิ้นเนเดอ๋อตุนเนไตไนเนนัมเบอร์ 7 ก็ประตูก็มาแหละก็ประตูก็เลยเค้าเนี่ยประตูก็มาแหละเปียวก็ประตูก็มาเมฆก็มาล่ะงาก็ตีลงน่ะก้องเนาะမျောသွားတယ်မျောတယ်ငါလို့ပြန်ဆိုအဲ့ဒါငါလို့ဘေးဒါလေးတက်ကမဟုတ်ဘူးဘာလို့မလို့ရှင်အဲ့ချင်းน่ะမဟုတ်လေအဲ့ချင်းညကြမှာအိတ်မယ် ဒီဒီဒီမိုင်းရိုက်ပြီးအဲ့လိုရတယ်တချင်းလေးဆိုလဲစမ်းစွန်းနေတယ်လေအားကြိုက်လို့ပြင်းအောင်ပြင်းနေရလေလူတွေတိတ်နေခရီးစီဖြစ်နေလို့မကြားလိုက်လို့ဒီမှာတစ်ခေါက်လောက်ဆရာအေးချင်းပါလို့မမလို့ချင်းပြင်းပါပြင်းပါအေးလို့မပြင်းလို့လဲ တချင်းရေဆိုလိုက်အောင်လို့စိုးတယ်လေးမကြားလိုက်ဘူးလားဟမ်မိမမဆိုငါမလို့ကြားသိချာနာတော့စိုးပြီးပြီစိုးပြီးပြီငါမကြားဘူးဟာတိချာနာတော့ဆရာကြီးကတော့တစ်ခွတ်လောက်အာငါလုံးမမလို့ချင်းအဲ့ချင်းဟောနောက်နဲ့လူကြီးกว่าဒါလူကြီး မင်းမပြောချင်ညာခိုင်းလို့လေကွာလူကြီးကိုလာပြီးတော့လာကိုလာပင်ပန်းတာတလောက်တလောက်လှုပ်စားလဲမတင်းသေးဘူးကွာစားရတယ်လာထဟုတ်လားအကိုပဲလားအကိုပဲလားမဟုတ်လေအကိုမကားပါဘူးအကိုရွယ်အကိုနေထားတယ်ကားစရာမှမလို့တာအေးအဲ့ဒါလေးကလေးမတည်ဘူးလေတပက်လားကိုတပက်လားလက်ခိုင်းပါအကိုတက်တက်မဲ့ဟိုသဘောကောင်းတယ်ဆိုပြီးတော့အကိုညာခိုင်းနေတာမလို့ငါ့ကိုပင်ပန်းလိုက်တာဘာကြောက်ကိုဘာစမ်းအဲအကိုနေကမနေ့ကမှပြ
တကယ်ကောင်းတယ်ဟဲ့ဟုတ်ပြီနော်အဲ့တော့ကိုကဗဇက်နဲ့ပဲလုပ်မယ်ဟောယွန်းစရာကြီးကဟုတ်လေဗဇက်နဲ့ပဲဆိုတော့ဆိုင်းစရာမှာဖိုးစရလို့ပင်ပန်းတယ်ကောင်းဂျာသားကြီးကောင်းစရလို့ပင်ပန်းတယ်ဟုတ်မကိဘုတ်စရလည်းပင်ပန်းတယ်နားမှန်ပါလေနော်ဗဇက်နဲ့ပဲလုပ်မယ်အဲ့တော့ကျွန်တော်တင်ပေးမယ်နော်ဒီလေးကဗဇက်နဲ့လုပ်မှာလားဟုတ်လေအခုကျွန်တော်ဗဇက်နဲ့ပဲလုပ်ခိုင်းမှာအနောက်တိုင်းတူရိယာတစ်ခုပြီးသီးလားပြီးပြီးတည်တာဗောမင်းဆိုင်ကားသမားမေးတော့ရတာလေဟာကျွန်တော်ကျတော့ဖတ်တီးမေးတာတန်းတာပဲနော်လိုက်ဖို့လေနော်ငပီတောင်းအားနေပြောတာဘီဘော့
beatbox. Beatbox. Jangan kesan awak. Beatbox. No. Lah aku dah show lain tu. Aku show apa? Aku tanzin lihat jodoh tinggi mana. Ibi. Ya, yuji yuji ya. Kaji. Memang lelu, memang lelu, memang lelu. Beatbox. Memang mana? Memang lelu. Di mai gubi, betul mana makai nona? Jadi dia dia mana? Kau nak bayi dah wenang. Dora. Okay. One, two, three, four. Jangan main deh, no. Apa yang mau? Apa yang mau dah biar dia mati rom eh. Boleh. Aku kuna aku kalah resan dah. Apa yang mau le? Main kasu kalah. One, two, three, four. แม่ๆมุบ้าเนาะแต่ตันตันโหจนเราเบ็ดซะก่อนมาตะคู่แล้วตัวก็ถ้าบอดี้ปี้นี่ล่ะมุบเลยแม่อ่ะแม่ซินน่ะแหละง่ะขนาดน้าค้านไล่เลยมุบเลยไอ้ละมาจนเราถั่วมาเลยจนเราจะยังไม่ถั่วปูจนเราญาติตาชั้นถั่วได้เป้ไอ้ตะคู่ๆจ้างเนี่ยมาจนเราถั่วตาหมุบเลยอตันเนี่ยตะคู่ๆจ้างเนี่ยมาถั่วตาเลยเนาะเมียนๆเลิโลซินน่ะมาจริงเลยเนาะอะกูบอดี้ปี้นี่ล่ะอะกูอะบอดี้เว้ยอะกูก็บอดี้เว้ยซับสไปเดอร์มุบมีเช่
ยาบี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 ยาบ
Puchikachi, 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 不知道你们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 不知道你
ตุ้ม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 ตุ
1 2 3 4 ดีเจปุ๊ดเลยล่ะถ้าดาบิซ้อมอะแต่ผมก็โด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 บุดี้ล่ะๆบุดี้ล่ะอะตอนนี้เมียก็มาบ่ล่ะกัวมาบ่ตะเลาะบ่เมียมาจังมาจังเออเออดีเจปุ๊ดได้ตันอืมเอ้ยหอบดีเจปุ๊ดได้ตันถ้าบิน้อซะโดโดเจ1 2 3 4
ကျော်ချော်ထွက်သွားတယ်။မင်းအဲ့ဒီနေရာလေးကတက်တာနဲ့အားဆိုတဲ့လုံးနဲ့အိတ်သွားတာ။မြောက်ဘော်ဒီကအရေးကြီးတယ်လေ။ဘော်ဒီအရေးကြီးတယ်။အတက်ကြီးတာကွာအဲ့နေရာလေးထားပါတော့မို့။1 2 3 4 Put it cut put it cut cut put it cut ကျွန်တော်ပါ။အော်ဟေးကိုတော့ကိုမပတ်ထားဘူးလား။မေ့သွားတာ။အော်အေးရိုက်ရိုက်။1 2 3 4 Put it cut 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 怎麼著？Put it cut put it cut put it cut阿佩烏雪在哪裡亞比亞比亞比看哪裡薩薩薩阿佩烏雪在哪裡好比佩雪在哪裡好比好的好的好的阿佩啊喏你把沒漏幾啦阿佩阿拉閉蘭來嘛喔喔喔喔好漏下喔喔那ໂດບາມິນລະອິງຄວຍລະບາໂຕວ່າໂດບີມິນໂດບີມິນບໍ່ຄວຍສາສົກພ້າມິໂອສາແມ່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 ໂອເຄປາແລ້ວລຸດເບເນາະລາລາເມດາລົເມດາເມດາບໍ່ປ ્યો ດາເມດາບໍ່ປ ્યો ດາງ້າປ ્યો ດາລາເມດາໂອຮູ້ເບກໂທແດມັດລຸເມດາບໍ່ປ ્યો ດາປາມາໂຫໂຫນົາໆນົາຕະຄາໂຫໂຫວັນນະຄາເມດາອະລົເມဖူချီကတ်ချီဖူချီကမလီလောက်ခါတော့လောက်ခါရှေ့ခွေတော့ငါဖူချီကတ်ချီလေအဲ့ဒါခင်ဗျဒီလိုင်းလာလိုက်ပါလားကျွန်တော်အိုက်သွားလိုက်မယ်ဟုတ်လောက်ကြည့်လားဝုံဝုံနောက်တစ်ခါတိုင်မင်းနဲ့1 2 3 4 ဝုံဝုံဝူးငါခွေးနဲ့တော်တူနေလားဟဲ့ DJ ပို့တာ DJ ပို့တာအကယ်ဒမီအောင်မှာအဲ့ခါအဲ့ခါစမယ်1 2 3 4ချီကတ်ချီဖူချီကတ်ချီဖူချီကတ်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 စာပြီကျွန်တော်ဆိုတာနဲ့လိုက်ဆိုကျွန်တော်ရဲ့ရက်ဟုတ်ပြီနော်စာမယ်1 2 3 4ဘွမ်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 ယောဘူချီခါချီဆောင်းလာယောငါမင်းရလဲစာမယ်1 2 3 4ဘူချီခါချီဘူချီခါချီဘူချီခါဝင်ပြကြည့်ခါချီဘွမ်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 ဆိုကြောဘူဒီကျွန်တော်ဖဲရောက်လို့လား channel k ကသဘင်ပန်တိုက်မှာဖြောပြင်းတင်ဆက်တမသွားများအာရပါရကကြဖြောပြင်းကြအပလင်းတများလက်ခုပ်တီးပါဟေးကျွန်တော်ဖဲရောက်လို့လား channel k မှာကပြသဘင်ပန်တိုက်မှာတမသွားတင်ဆက်ကပြတင်ဆက်ကပြအားလုံးအားလုံးအားလုံးလက်ခုပ်တီးဟေးဟာဘယ်တော့ဗျာကျွန်တော်ခွေးငါးកောင်ကားတိုက်သွားလို့ပါဗျာခွေးငါးកောင်ကားဘလို့တိုက်တာလဲဒီမှာလို့တိုက်သွားတာလေအဲနောက်တစ်កောင်တိုက်ပြန်မယ်ဟုတ်ဟုတ်ကနံပါတ်မှတ်ထားနော်ရောက်လာပဲငါဘယ်လိုဘောဖေလိုရေဝေးဒါလေးရတော့ဟာလာဗျာဟုတ်ကဲ့ကျွန်တော်အလင်ငါရဲ့မျိုးဆက်တစ်ဟုတ်ကဲ့ဖေဦးရှန်ကုချမ်းသာရေဟာလာဗျာဟုတ်တယ်ဗျာချမ်းညင်ကြီးလေးရဲ့လာပြီဗျာ channel ကြီးမိသားစုကနေပြီးတော့ဟုတ်ကဲ့တပြင်းဗန်လိုက်ကနေဖော်ထုတ်ပေးလိုက်တဲ့ချွေမင်းသားလေးတွေကြည့်ဗျာဟုတ်ကဲ့ဗျာကြည့်ကြဦးလေလက်ပေးကြပါဦးတို့ဒီလေးဒါလေးဟာဒီခါကျတော့ခုကဘာညလဲဗျာအဲခုမှကလာလာပြီးသွားပြီဟောနပန်းသွားကနေတော့နပန်းညဗောတာနပန်းညဗောဗျာနပန်းဗောတာနပန်းညမှာနပန်းညဆိုတာကလာမင်းကြီးရှိမှာကလို့ရတာဩလာမင်းကြီးဝင်ဆက်နေတဲ့ညမျိုးဆိုရင်အမှုပြန်ရသမားတွေတိတ်ပျော်တဲ့ညဟုတ်ကဲ့လာသားကြီးရမှာကတော့ပြည့်တဲ့မျက်နှာကိုလဲဘိုးတော်ကလှမ်းမြင်နေရတာဝမ်းသာတာလေဟုတ်ကဲ့ဒါကြောင့်ချမ်းညလေကျွန်တော်ဆီယာဇွဲဝင်းနေကရေးဆက်ထားတာလေဩဆီယာဇွဲဝင်းနေရေးတာပဲလားဟုတ်ကဲ့အေးပြောပါဗျာနပန်းညရဲ့ဖိုးရွှေလာနပန်းညရဲ့ဖိုးရွှေလာကောင်းတယ်ဗျာThank you.
zena panya ma chen yi ka pya chen yo son do mu mi a ka pho la me ga la ye chno ye twei cha da na panya wi ka ba panya wi ka ba a chen na pho de me na li go me ma twa ma ne pya hey love you chen yi na ye chen yi hey yo chat de sao hey bu do le yo mya chen yi so ba la lo chen na dai de le ညမချမ်းကြီးကပြာကျွန်တော်မျိုးမူမီအကဖူလာမင်းကတာသူရဲ့ကျွန်တော်ရဲ့တွေ့ကြတာနှစ်ပါးညဝေကပါနှစ်ပါးညဝေကပါအကျနာပူရဲ့မင်းသားလေးကိုမင်းမတော်ပါနဲ့တာဝေမတော်ပါနဲ့ဗျာချမ်းကြီးဟေးဟာ찬이 니바 가면 우리 카이샤 슈비나니